no ငါပြောစရာရှိလို့ဟို New Year မှာကွာဒီလားစပစ်ဒီ12လုံးစားမယ်အခွက်ရှိလားအရင်နှစ်ကတော့ငါစားခဲ့တဲ့အခွက်ရောရှိလားစားခဲ့ရဆိုလို့ရှိရင်ဟောတကယ်ချစ်ခံရအဲ့ဒါသိချင်တယ်တကယ်ချစ်ခံရပြီးတော့ငါပြောချင်တာနင်တို့ပြောချင်တာသိလားအဲ့စပစ်ဒီ12လုံးစားမဲ့လူတွေကိုပြောချင်တာအခုလဲဝယ်ထားတဲ့လူတွေကိုပြောချင်တာနော် New Year ရောက်ဖို့ကလေ10ရက်လောက်လို့တည်လို့တည်တဲ့ဥစ္စာကိုနင်တို့ကဒီ Christmas ကိုမှကြော်ပြီးတော့မှရောက်မှာ New Year Christmas ကိုကြော်ပြီးတော့မှရောက်အဲ့ဒီဥစ္စာကိုငါစပစ်ဒီတွေငါဝယ်လို့မရတော့အဲ့စပစ်ဒီစိတ်ရောက်ငါဝယ်လို့မရတော့နင်တို့ကြိုဝယ်ထားတာနင်တို့ခြံလိုက်အပြက်အဲ့လိုဝယ်လိုက်တာလားနင်တို့တကူကောင်းမဆန်နေတာသိလားနင်တို့တကူကောင်းမဆန်နေတာနင်တို့စားချင်တယ်ငါတို့လည်းစားချင်နင်တို့ချစ်ခံကြတယ်ငါတို့လည်းချစ်ခံနေတာသိလားနင်တို့ဟာအဲ့လိုခြံလိုက်အပြက်ကြီးဝယ်ချလိုက်တာလား10ရက်လောက်လူတွေရဲ့အချိန်မှာဟိုကဝယ်လို့မရတော့ဆိုတော့ဟို New Year ရောက်လို့ရှိရင်ငါစားချင်ပြီးတော့စားလို့ဝယ်လို့မရအောင်ဆိုလို့လုပ်ကြမယ်ငါမျိုးတော့ပဲငါမျိုးတော့ငါပြောပြီးသားငါမျိုးတော့ငါဘစ်နီဝယ်ပြီးငါပြောထားပြီးသားလုံးဝငါအဆောင်ချစ်ခံတယ်ငါကြီးကျယ်စားမယ်ပေါ့ငါပလန်တာစပစ်တီကအဓိကပါဝင်ပစ္စည်းဖြစ်တဲ့စပစ်တီရဲ့ရှာလို့မရဈေးရှိတဲ့မြတ်ဈေးတွေအကုန်လုံးမှလည်းငါရှာပြီးသွားပြီစီတီမတ်တွေမှလည်းရှာပြီးသွားပြီ10ရက်လောက်လူတွေရတော့ငါပဲဝယ်လို့မရဘူးနင်တို့ကပါလဲနင်တို့ကြီးပဲနင်တို့ကတခုကောင်းမဆန်ဘူးနင်တို့ကနားလည်းမရှိဘူးနင်တို့ကကိုချင်းစာတရားမရှိဘူးနင်တို့စားချင်ငါတို့လည်းစားချင်နင်တို့ချစ်ခံရင်ငါတို့လည်းချစ်ခံနင်တို့စင်ပြေတယ်ငါတို့လည်းစင်ပြေကြတယ်လေလားဟမ်နားလည်းမရှိဘူးဘာလဲဟမ်ငါရှာဝဲလို့မရငါပိတ်ရမ်းမှာစားတဲ့လူမှန်တယ်များငါအကုန်ပိတ်ရမှာဘယ်နားမှာဝယ်လို့ရလဲနင်တို့ရရင်လည်းတန်ချောင်းခေါအောင်နင်တို့ကတစ်ချမ်းလုံးကြီးကိုဝယ်ချလိုက်လို့ပဲရှင်းပြရစပစ်ကြီးကတပင်လုံးတည်ရမှာအဲ့ဒါအကုန်လုံးကိုဝယ်လိုက်တယ်လို့ပဲ12လုံးပဲလို့လား12လုံးပဲလို့လားငါလက်ထဲကို12လုံးရောက်လာရင်ရပြီ12လုံးရောက်လာရင်ငါလက်ထဲကိုရောက်လာပြီးတော့ငါကျေနပ်ပြီနင်တို့ဝယ်လို့မရအောင်ဆိုလို့ရှိရင်ပုံနေတဲ့လူတွေရှိလို့ရှိရင်ငါတို့တယောက်လုံးပေးနေပေးကြတာတိငါလည်းစားချင်တယ်နင်တို့က10ရက်လောက်လိုသေးတယ်မီးရရောက်ဖို့ကစပီတီကမရှိတော့ဘူးအဓိကပါဝင်ပစ္စည်းမရှိတော့ငါဘာလုပ်တော့မလဲငါဟောက်ပေါ်ငါဒူရင်းလေး12လုံးစားပေးရမှာနင်တို့ကဒူရင်းလေး12လုံးကိုအစားထိုးစားဆွင်တာပါပဲ10မိနစ်ထဲမှာငါဘလို့မှမစားနိုင်နင်တို့ကနားလည်းမရှိနင်တို့ကကိုချင်းစားတရားမရှိဘူးငါ့ကိုလာခွဲပေးဒါပဲ